စစ်တပ်တို့ရဲ့ရွှေကုတ်ကိုတိုက်ပွဲအတွင်းမှာနှစ်ဖက်သေဆုံးမှုများရှိခဲ့ပြီးတော့ဒေသခံများစွာထိုင်းနိုင်ငံကိုထွက်ပြေးစစ်ဘေးရှောင်နေရလို့သိရပါတယ်။ KTLA ပူးပေါင်းအဖွဲ့နဲ့လုံခြုံရေးအဖွဲ့တို့ရဲ့ရွှေကုတ်ကိုတိုက်ပွဲအတွင်းမှာနှစ်ဖက်ထိခိုက်သေဆုံးမှုများရှိခဲ့ပြီးတော့ဒေသခံများစွာဟာထိုင်းနေဆက်ကိုထွက်ပြေးပြီးတော့စစ်ဘေးရှောင်နေရတယ်လို့သတင်းရရှိထားပါတယ်။ဗိုလ်ချုပ်နေသားများထူထောင်ခဲ့တဲ့ KDLA နဲ့ PDF ပူးပေါင်းအဖွဲ့တို့ဟာဧပြီလ5ရက်နံနက်ပိုင်းမှာကရင်ပြည်နယ်ရွှေကုတ်ကိုမြို့တည်အနီးမှာရှိတဲ့ထိခေါတော်ကြီးရွာမှာရှိတဲ့ BDF နဲ့လုံခြုံရေးအဖွဲ့တို့ရဲ့စခန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသခံအရင်းမြစ်တွေကပြောဆိုထားပါတယ်။အဆိုပါရွှေကုတ်ကိုဒေသတိုက်ပွဲအတွင်းမှာနှစ်ဖက်အကြားမှာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးတော့နှစ်ဖက်ထိခိုက်ဒေဆုံးမှုများလည်းရှိနေတယ်လို့ဒေသခံတွေကပြောဆိုထားပါတယ်။ရွှေကုတ်ကိုတိုက်ပွဲအတွင်းမှာ KTLA PDF ပူးပေါင်းအဖွဲ့က5ဦးထပ်မင်းတေဆုံးခဲ့တယ်လို့သိရှိရပြီးတော့နေကြားဆောင်တဲ့ BGF နဲ့လုံခြုံရေးအဖွဲ့ဝင်တွေဘက်ကလည်းထိခိုက်တေဆုံးမှုတွေရှိခဲ့လေလို့ကနေဦးသတင်းတွေရသိရပါတယ်။ဒါ့ပြင်ဧပြီလ6ရက်နေ့နောက်ပိုင်းမှာလည်းရွှေကုတ်ကိုမြို့တစ်တဝိုက်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကအသိပေးပြောဆိုနေကြပါတယ်။အဲ့ဒီရွှေကုတ်ကိုတိုက်ပွဲကြောင့်ထောင်ထဲချီတဲ့ဒေသခံအရတားပြည်သူတွေဟာလည်းထိုင်းနယ်စပ်ကိုထွက်ပြေးကာစစ်ဘေးတင်းရှောင်နေရတယ်လို့စစ်ဘေးရှောင်တွေကိုကူညီနေတဲ့သူတို့ကအသိပေးပြောဆိုထားပါတယ်။စစ်ဘေးရှောင်တွေအတွက်ကိုမဲဆောင်မြို့တောင်းရင်မြေပေးမှာရှိတဲ့မဲကုဆံပြကယ်ဆယ်ရေးတဘာဝတရားရိတ်တာကိုယာယီစစ်ဘေးရှောင်စခန်းဖွင့်လှစ်နိုင်ရေးအတွက်တဘာဝတရားရိတ်တာများရဲ့ဦးစီးပဒါနနိုင်ရကဆရာတော်အရှင်ဥတ္တမသာရဦးဆောင်ပြီးတော့ထိုင်းအနာပိုင်းနဲ့ညီနိုင်နေရလို့လည်းသိရပါတယ်။အရှိမအဆိုပါစစ်ဘေးရှောင်ပြည်သူတွေအတွက်အစားအစာဆေးဝါးရေအဝတ်အထည်တွေလိုအပ်နေတယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့မီဒီယာဟာမန်တိုင်ကြီး၃ခုကိုမရင်းရိုင်စေဖို့အတွက်တင့်မှတ်ပေးတဲ့မန်တိုင်တစ်ခုဖြစ်တယ်လို့တက်ချုပ်ကပြောဆိုလိုက်ပါတယ်။မီဒီယာဟာအုပ်ချုပ်ရေးတရားစီရင်ရေးဥပဒေပြုရေးစတဲ့မန်တိုင်ကြီး၃ခုကိုမရင်းရိုင်စေဖို့အတွက်တင့်မှတ်ပေးတဲ့မန်တိုင်တစ်ခုဖြစ်တယ်လို့နာဆကဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းကပြောဆိုခဲ့တာပါ။၎င်းကဧပြီလ5ရက်နေ့မှာပြုလုပ်ခဲ့တဲ့မြောက်ရီရုံမြင့်တန်ကြားရဲ့28နှစ်မြောက်နှစ်ပတ်လည်နေ့အခမ်းအနားကိုတက်ရောက်ချိန်အတွင်းထည့်သွင်းပြောဆိုခဲ့ရလေဖြစ်ပါတယ်။နိုင်ငံမှာပြည်သူတွေရဲ့အတန်ကိုပြည်ပြင်းအောင်ပြုလုပ်နိုင်တဲ့အရာဟာမီဒီယာဖြစ်တယ်လို့အစိုးရအဖွဲ့အစည်းတွေရဲ့လှုပ်ဆောင်ချက်တွေကိုပြည်သူတွေသိရှိလောက်အောင်ဆောင်ရွက်ရမှာလဲမီဒီယာဟာအဓိကဖြစ်တယ်လို့၎င်းကပြောဆိုခဲ့တာပါ။နိုင်ငံတကာပြည်သူဆက်ဆံရေးနယ်ပယ်မှာလည်းမီဒီယာဆက်ဆံရေးကိုတွင်ကျယ်စွာအသုံးချနေရကိုတွေ့ရှိရပြီးတော့နိုင်ငံတော်တိဆောက်ရေးအတွက်အဓိကမန်တိုင်ကြီး၃ခုဖြစ်တဲ့အုပ်ချုပ်ရေးတရားစီရင်ရေးဥပဒေပြုရေးနဲ့စတုတ္တမန်တိုင်ဖြစ်တဲ့မီဒီယာတို့ဟန်ချက်ညီဖို့အရေးကြီးကြောင်းနဲ့မီဒီယာဟာမန်တိုင်ကြီး၃ခုကိုမရင်းရိုင်စေဖို့တင့်မှတ်ပေးတဲ့မန်တိုင်တစ်ခုဖြစ်တယ်လို့၎င်းကပြောကြားခဲ့ပါတယ်။နိုင်ငံတော်တာဝန်အရရက်ကိုရယူထားတဲ့ကာလအတွင်းမှာပြည်တွင်းပြည်ပကျင့်ဝတ်မဲ့တဲ့မီဒီယာမျိုးစုံကနီလန်ပေါင်းစုံနဲ့ထိုးနှက်တိုက်ခိုက်နေတာကိုအားလုံးတွေ့ရှိရတယ်လို့လည်းတက်ချုပ်ကဆက်လက်ပြောဆိုခဲ့ပါတယ်။ဒါ့အပြင်အထုသတင်းမီဒီယာတွေဟာတိကျမှုဗန်ပလိုက်မှုနဲ့တရားမျှတမှုစတဲ့မီဒီယာကျင့်ဝတ်တွေကိုလိုက်နာမှုမရှိဘဲနဲ့ကျင့်ဝတ်နဲ့မညီညွတ်စွာသတင်းတွေဖော်ပြနေတာကိုလည်းတွေ့ရှိရပြီးတော့တမရော်ရဲ့ပုံရိပ်နဲ့ပြည်သူဆက်ဆံရေးကိုထိခိုက်ကြဆင်းအောင်ပုံဖော်ဆောင်ရွက်နေတယ်လို့၎င်းကထည့်သွင်းပြောဆိုခဲ့တာပါ။အလားတူမဟုတ်မှန်တဲ့ဆွဆွဲပြောဆိုမှုတွေအပေါ်နိုင်ငံပိုင်မီဒီယာတွေတက်မတော်မီဒီယာတွေကသတင်းမှန်တွေနဲ့တုံ့ပြန်လှုပ်ဆောင်ရမှာဖြစ်တယ်လို့တမာတမတ်ကြတဲ့ပြည်တွင်းပြည်ပမီဒီယာတွေရဲ့အားကိုလည်းရယူနိုင်ဖို့စူးစမ်းဆောင်ရွက်မှာဖြစ်တယ်လို့နာဆာကဥက္ကဋ္ဌကပြောဆိုခဲ့ပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဖြူထိုင်းပါတီကကြေညာလိုက်တဲ့ဝန်ကြီးချုပ်လောင်း၃ဦးရဲ့အမည်စီရင်မှာထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရဲ့သမီးဖြစ်သူပါဝင်လာပါတယ်။ထိုင်းနိုင်ငံရဲ့နာမည်ကြီးပါတီတစ်ခုဖြစ်တဲ့ဖြူတိုင်းပါတီဟာမေလအတွင်းမှာကျင်းပမဲ့ရွေးကောက်ပွဲအတွင်းဝင်ကြီးချုပ်နေရာအတွက်ရှင်ပြိုင်မဲ့ပါတီကိုစားပြုကိုယ်တိုင်လောင်း၃ဦးကိုဧပြီလ5ရက်ကထုတ်ပြန်ကြေညာခဲ့ရမှာဝင်ကြီးချုပ်သက်စင်ရဲ့သမီးဖြစ်သူပီတွန်တန်ရှင်နဝါထရာပါဝင်ခဲ့လို့သိရပါတယ်။အသက်36နှစ်အရွယ်ရှိပြီဖြစ်တဲ့ရှင်နဝါထရာဟာထိုင်းရွေးကောက်ပွဲမှာစတင်ခင်ကတည်းကရေပန်းအစားဆုံးသူဖြစ်နေပြီးတော့ထိုင်းဝင်ကြီးချုပ်ဘရာဝ်ချန်ဝူချာရဲ့ပြိုင်ဘက်ကောင်ဖြစ်လာမယ်လို့သတင်းထွက်နေသူလည်းဖြစ်ပါတယ်။ဖြူတိုင်းပါတီကကြေညာခဲ့တဲ့ဝင်ကြီးချုပ်နေရာအတွက်ရှင်ပြိုင်မဲ့ကိုစိုးလောင်း၃ဦးထဲမှာအိမ်ချမ်းမြေလုပ်ငန်းတထေးတဦးနဲ့ထိုင်းတရားရေးဝင်ကြီးဟောင်းတို့လည်းပါဝင်ခဲ့ပါတယ်။ဖြူတိုင်းပါတီအပြင်အခြားနိုင်ငံရေးပါတီတွေကလည်းဝင်ကြီးချုပ်နေရာအတွက်ရှင်ပြိုင်မဲ့ကိုစိုးလေလောင်းတွေကိုထုတ်ပြန်ခဲ့ရမှာထိုင်းဗိုလ်ချုပ်ကြီးဟောင်းနှုတ်ဦးဖြစ်တဲ့ချန်ဦးချာနဲ့ဘရာဝ်ဝေါင်စုဝမ်တို့လည်းပါဝင်ခဲ့လို့သိရပါတယ်။ထိုင်းဝင်ကြီးချုပ်ဘရာဝ်ချန်ဝူချာဟာညညွတ်သောအမျိုးသားပါတီကရှင်ပြိုင်မှာဖြစ်ပြီးတော့ဒုတိယဝင်ကြီးချုပ်ဝေါင်စုဝမ်ကတော့ဖလန်ပရာချာပါတီကနေပါဝင်ရှင်ပြိုင်မှာဖြစ်တယ်လို့သိရပါတယ်။ထိုင်းထူထူရွေးကောက်ပွဲကတော့မေလ14ရက်မှာရှင်ပြိုင်မှာဖြစ်ပြီးတော့ဧပြီလအစောပိုင်းမှာနိုင်ငံရေးပါတီတွေဟာကိုယ်စားလှယ်လောင်းတွေမှတ်ပုံတင်ဖို့လှုံ့ဆော်ခဲ့ပါတယ်။
ရှင်နော်ထရာဟာလာမယ့်ရွေးကောက်ပွဲမှာအနိုင်ရပြီးဝန်ကြီးချုပ်အဖြစ်ရွေးကောက်ခံရမယ်ဆိုရင်ဖခင်ဖြစ်သူတက်ဆင်နဲ့အတော်ဖြစ်သူယင်လက်ရဲ့အခြေအရာကိုနည်းနိုင်မဲ့သူလည်းဖြစ်လာမှာပါ။တက်ဆင်တဲ့ယင်လက်တို့နှစ်ဦးစလုံးဟာထိုင်းနိုင်ငံမှာဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတော့စစ်အာဏာသိမ်းခံခဲ့ရသူတွေလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုတ်အနေနဲ့ကတော့တရုတ်ဘက်ကသတိပေးမှုတွေရှိနေချိန်မှာပဲအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနဲ့ထိုင်ဝမ်သမ္မတတို့တွေ့ဆုံခဲ့ပြီးတော့စစ်လက်နက်ပစ္စည်းတွေအမြန်ပေးဖို့မယ်လို့ကတိပြုလိုက်ပါတယ်။တရုတ်အစိုးရကသတိပေးမှုတွေရှိနေချိန်မှာပဲအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌကီဘင်မက္ကာသီဟာထိုင်ဝမ်သမ္မတဆိုင်ဝမ်ကိုဧပြီလ5ရက်ကကယ်လီဖိုးနီးယားပြည်နယ်မှာတွေ့ဆုံဆွေးနွေးခဲ့ပြီးတော့ထိုင်ဝမ်ကိုစစ်လက်နက်ပစ္စည်းတွေအလင်းမြန်ပေးဖို့သွားမယ်လို့ကတိပြုခဲ့ပါတယ်။ကီဗင်မကာသီဟာအမေရိကန်မျိုးပေါ်မှာထိုင်ဝမ်သမ္မတနဲ့တွေ့ဆုံဆွေးနွေးခဲ့တဲ့အဆင့်အမြင့်ဆုံးပုဂ္ဂိုလ်တဦးဖြစ်ခဲ့ပါတယ်။ဆိုင်ဝမ်ဟာမြောက်အမေရိကတိုက်ကိုချစ်ကြည်ရေးခီးသွားရောက်ချိန်အတွင်းမှာလမ်းမှာခရီးတစ်ထောင်နားချိန်အတွင်းအမေရိကန်နိုင်ငံကိုဝင်ရောက်ကာအောက်လွှတ်တော်ဥက္ကဋ္ဌနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနဟာအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနဲ့ထိုင်ဝမ်သမ္မတတို့တွေ့ဆုံဆွေးနွေးမှုတွေကိုပြစ်တင်ရှုံချခဲ့လို့လည်းသိရပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကအမေရိကန်ဟာထိုင်ဝမ်ကိုတရုတ်နိုင်ငံကခွဲထွက်ပြီးတော့လွတ်လပ်ရေးရယူနိုင်ဖို့ကြိုးပမ်းနေတယ်။ထိုင်ဝမ်ကျွန်းနဲ့ပတ်သက်ပြီးထားရှိတဲ့ကိစ္စတွေကိုအမေရိကန်အစိုးရဟာနှစ်ပေါင်းများစွာကြာချိုးပေါက်ခဲ့လို့ပြောဆိုခဲ့ပါတယ်။ထိုင်ဝမ်သမ္မတကချိန်ချောက်မှုတွေရှိနေချိန်မှာထိုင်ဝမ်ဘက်ကရပ်တည်ပြီးတဲ့အတွက်အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနဲ့လွှတ်တော်အမတ်တွေကိုကျေးဇူးတင်ကြောင်းနဲ့ထိုင်ဝမ်အနေနဲ့အမေရိကန်နိုင်ငံနဲ့အတူငြိမ်းချမ်းရေးထိန်းသိမ်းနိုင်ဖို့ခိုင်ခိုင်မာမာရပ်တည်သွားမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကတော့ထိုင်ဝမ်သမ္မတနဲ့အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌတို့မတွေ့ဆုံခင်ထိုင်ဝမ်ကျွန်းကိုတရုတ်တိုက်လေယာဉ်အုပ်စုလိုက်ကျူးကျော်ဝင်ရောက်မှုတွေရှိခဲ့တယ်လို့ပြောဆိုထားပါတယ်။ထိုင်ဝမ်သမ္မတအနေနဲ့ခီးစဉ်အတွင်းမှာအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနဲ့တွေ့ဆုံခဲ့မယ်ဆိုရင်စိုးရွားတဲ့အကျိုးဆက်တွေရင်ဆိုင်ရမယ်လို့တရုတ်ဘက်ကထိုင်ဝမ်သမ္မတခီးစဉ်ကိုတတိပေးခဲ့ပါတယ်။ကီဗင်မော်ကာတီကတော့ကျွန်တော်တို့ဟာထိုင်ဝမ်ကိုစစ်လက်နက်ပစ္စည်းတွေရောင်းချမှုဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်။စစ်လက်နက်ပစ္စည်းတွေကိုအမြန်ဆုံးပေးပို့နိုင်အောင်လည်းလှုပ်ဆောင်သွားမယ်။ဒါပြင်ထိုင်ဝမ်နဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုကိုတိုးမြှင့်မှာဖြစ်သလိုကုန်သွယ်ရေးနဲ့နည်းပညာပိုင်းမှာလည်းပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။